ကျွန်တော်ဒီတစ်ခေါက်ဒီခီးစဉ်မှာဘုရားတက်တယ်များဆိုတော့ကျွန်တော်မြင်ရတယ်ခီးစဉ်မသွားခင်မှာကတည်းကနေအဲ့ဒီမနေ့ပြန်လို့သွားမယ်ဆိုဒီနေ့ညလိုမျိုးမှာဆရာနဲ့ကျွန်တော်ဖုန်းပြောပြီးတော့ဆရာလည်းဆုတောင်းပေးတယ်ဆုတောင်းပေးတော့ဘလို့တောင်းပေးလဲဆိုတော့ကျွန်တော်အရင်အော်ဒါရတဲ့အဲ့ဆုတောင်းခြင်းကအဲ့ဒါကြောင့်ဝိညာဉ်တော်နဲ့ဆုတောင်းခြင်းဆိုတာကခုနလည်းကျွန်တော်တို့ဒီမှာဆမကြာလူဆုတောင်းဥဆောင်သွားတဲ့အခါမှာအခါတလေကျွန်တော်တို့ဆုတောင်းတယ်ဆုတောင်းတယ်လို့ပြောတဲ့အခါမှာကျွန်တော်တို့ဘာဆုကိုတောင်းရမလဲဆိုတာကိုကိုယ့်ရဲ့အုံနောက်ကသိပြီးတောင်းတဲ့ဆုထက်အုံနောက်ကမသိပဲဝိညာဉ်တော်အားဖြင့်တောင်းတဲ့ဆုကအလွန်တကူပါတာဖြစ်တယ်။အဲ့ဒါကအချိန်တည်းအထက်မှာကျွန်တော်တို့ကလုံးဝထိုးပေါက်နေတာ။အာမင်။အဲ့ဆရာကဘာဆုတောင်းပေးလဲဆိုတော့ဟာကြီးကျယ်အဲ့ကျွန်တော်လည်းဆရာမနေ့ပြန်သွားမယ်ဘာညာဆိုတော့ဟာဟုတ်ပြီ။ဒါဆိုခဏလေးဆုတောင်းမယ်ဘာညာပြောပြီးတော့အဲ့ဒါနဲ့ဆုတောင်းတော့အဲ့မှာ prophet ပြုဝန်ခံတော့ဟုတ်ပြီဆုတောင်းရင်းနဲ့ဘာပြောလဲဆိုတော့အေးပေါ်နေပြီတဲ့မင်းအမသွားပြီးတော့တရားတွေဟောပြီးတော့အခုမင်းပြန်တော့ပြန်ရောက်နေပြီတဲ့ဆိုတော့ကိုကသွားတော့မသွားရသေးဘူးသိရမလားအော်မအကြီးကျယ်ကောင်းကြီးဖြစ်ပြီးတော့လူတွေများစွာကောင်းကြီးဖြစ်မယ်အာမင်းလုံးဝရဲရင်စွာအမဝေငှမယ်မင်းလုံးဝဆေလွတ်မယ်ပြီးတော့မင်းပြန်ရောက်နေပြီဟာလူကတော့လေစိတ်တော့မရောက်သေးဘူးဆိုတော့နော်ပြန်ရောက်မယ်အကြောင်းပါတခါတည်းဆုတောင်းပေးလိုက်ဝေါဒီလိုမျိုးဆုတောင်းချက်တွေဆိုတာကတာမန်လူမှုရေးအရာအာတင့်ကိုဘုရားရှင်ကောင်းကြီးပေးပါစေအဲတင့်အားဖြင့်ကျွန်တော်ကတခါစီအုံနောက်ထဲမှာကျွန်တော်အလွတ်ကျက်ထားပြီးသားအရာတွေကိုကျွန်တော်ကအမြဲတမ်းဟိုအသုံးပြုဖို့အတွက်ဝင်မလေးဘူးအဲ့ဒါကကျွန်တော်ပုံမှန်ဖြစ်လာတဲ့အခါမှာကျွန်တော်အုံနောက်နဲ့တိထားတဲ့အရာတွေကိုကျွန်တော်တို့ကဟာရပါတယ်ဒီချိန်မှာဒီလိုလေးလှုပ်လိုက်မယ်ဒါပေမဲ့ဝိညာဉ်တော်အားဖြင့်ဝိညာဉ်တော်အထက်ကနေလာတဲ့ဆူတောင်းခြင်းတွေတတိကံချက်ဒီချီးမွမ်းခြင်းနေအဲ့ဒီအရာအားလုံးကအလွန်ထူးဆန်းတာဖြစ်တယ်ခရီးစဉ်ကိုသွားတော့မသွားသေးဘူးပြန်ရောက်ပြီဆိုတဲ့အကြောင်းမှာတစ်ခါလဲဆုတောင်းပေးလိုက်တယ်ဟာလေလုယာသိကြတယ်ကျွန်တော်ပြန်မရောက်လို့မဖြစ်တော့ဘူးအာမင်အာမင်ဘုမဘလောက်ပဲဆွဲထားခြင်းဆွဲထားခြင်းဒါပေမဲ့ဆုတောင်းချက်ထဲမှာဝိညာဉ်တော်အတည်ပြုပြီးသားမင်းပြန်ရောက်နေပြီတဲ့ပြန်တော့ပြန်ရောက်နေပြီတဲ့နော်ဆိုတော့အဲ့ဒီခရီးစဉ်ကိုသွားတဲ့အခါမှာတကယ်ပဲကျွန်တော်ပြောလို့ဝိညာဉ်တော်ရဲ့ဥဆောင်ခြင်းနဲ့ကျွန်တော်အစပြုပြီးလှုပ်လိုက်တဲ့အရာရာတိုင်းမှာဖခင်ရဲ့စကားဖခင်လူစီကနေဖခင်ဘိတ်သိက်တဲ့ခေါင်းဆောင်လေးစီကနေဖခင်တခင်ရဲ့ဖွင့်ပြခြင်းဖခင်စကားရောက်လာတဲ့အခါမှာအဲ့ဒီအရာကိုအမြဲတမ်းအမိအရာဖမ်းယူဆုပ်ယူတတ်တဲ့သူတွေဖြစ်ဖို့ဘုရားရှင်ကောင်းချီးပေးပါစေ။အာမင်။ဒီခါတလေအဲ့ဒီဖခင်စကားတွေကကျွန်တော်တို့အုံနောက်နဲ့စန့်ကျင်ပဲဖြစ်ကောင်းဖြစ်လိမ့်မယ်။လက်ရှိတွေးကြုံနေတဲ့အခြေအနေတွေနဲ့တဘောတူနိုင်ခြင်းမတူနိုင်လိမ့်မယ်ဒါပေမဲ့ကိစ္စမရှိဘူးဖျားစကားရောက်လာရင်အဲ့ဒီဖျားလူတွေစီကဖျားစကားနဲ့အတူဖျားရဲ့စကားမှာဖျားရဲ့တာဝန်ယူခြင်းတွေအပြည့်ပါတာဖြစ်တယ် Praise the Lord အဲကြောင့်ကိုဘေးနာမိတ်ဆွေကိုပြောရအောင်ဖျားစကားရောက်လာရင်လက်မနေနဲ့နော်လို့ပြောရအောင် Amen Amenတော့ဖျားစကားရောက်လာပြီဆိုအမိအယစိတ်လုံးရှားစွာနဲ့ကျွန်တော်ဖန်းဆုပ်တတ်တဲ့သူတွေဖြစ်ဖို့ဖျားရှင်ဆက်လက်ကောင်းချီးပေးပါစေ။ဟာလေလုယာ။အိုးကျွန်တော်ကတော့အဲ့ဒီဖျားစကားပေါ်မှာအမိအယဖန်းဆုပ်ပြီးတော့တော့သွားလိုက်တဲ့အခါမှာအဲ့ဒီဖျားစကားနဲ့အတူကိုရီးယားခရီးစဉ်မှာဖျားရှင်တာဝန်ယူတယ်နော်။အာမင်။ဒါကမှမဖြစ်ဘူးတဲ့ဟာတွေဖြစ်ပြတ်သွားတယ်။ကျွန်တော်အဲ့ဒီကိုရောက်သွားတော့အဲ3-4ရက်လောက်ကြိုရောက်ဒီလိုတော့ဖြစ်သွားတယ်။အဲ့ဒီမှာကျွန်တော်ရောက်သွားတာနဲ့ဘုရားကအဲ့ဒီမှာစပြီးတော့သူ့စကားပေါ်မှာသူတာဝန်ယူတယ်ဆိုတဲ့အရာတက်သေးတယ်တစ်ခုတစ်ခုရလာတယ်ဘုရားခင်ဖွင့်ပြချက်တွေရောက်လာတယ်အခန်းထဲမှာဆူတောင်းနေရင်းနဲ့ဘုရားရဲ့စကားပြောခြင်းတွေခံစားရလာတယ်တော့တာမန်ကျွန်တော်တို့ကအမြဲတမ်းပုံမှန်ကိုတိထားတဲ့အလွတ်ရထားတဲ့အရာတွေကိုပုံမှန်တာမန်တိထားတဲ့အရာတွေနဲ့သွားဖို့အမြဲတမ်းလူကအဲ့ဒီအခြေအနေမှာတက်တောင့်တက်တာဖြစ်တဲ့အခြေအနေကိုကျွန်တော်တို့ကအမြဲတမ်းအဲ့ဒီအရာပေါ်မှာအယုံထွက်ဖို့တခါတလေကျွန်တော်တို့ကခက်ခဲကြတယ်ကျွန်တော်ဒီကနေမသွားခင်မှာဘာတွေဝင်ငှားရမလဲဘာတွေပြောရမလဲကျွန်တော်မှာအကုန်လုံးကျွန်တော်မှာရှိပြီးသားတော့ဖြစ်ပေမဲ့ဖျားစကားပေါ်မှာဝန်ခံပြီးဖန်းဆုပ်ပြီးသွားလိုက်တဲ့အခါမှာအဲ့ဒီကိုရောက်သွားတဲ့အခါမှာတာမန်ကျွန်တော်ပြောဖို့ကျွန်တော်သိတဲ့အရာတွေနဲ့မတူတော့တဲ့အဲ့ဒီလေထုတစ်ခုကိုဘုရားကဆေလွတ်ပေးတယ်အာမင်အဲ့ဒီမှာစပြီးတော့ကျွန်တော်တို့အောက်ကြာစနေညလောက်မှာစပြီး worship night လုပ်တယ်
အဲ့ဒီမှာများစွာကောင်းချီးရကြတယ်အဲ့ဒီတင်းတော်မှာလူအ ਨੇ စုလေးတော့ဖြစ်ပေမဲ့ဘုရားသခင်ရဲ့ဝိညာဉ်တော်ရဲ့ဥဆောင်ခြင်းနဲ့အဲ့ဒီလေထုထဲမှာတကယ်ကောင်းချီးဖြစ်ကြတယ်ဆန်ဒေးနေ့ရောက်လာတော့အဲ့ဒီမှာကိုချေမိုးဆိုတဲ့တချို့ကျွန်တော်ညီကိုတွေတချို့တော့သိမယ်ကိုခုတ်ပြီးဆိုတာကိုသွန်းမှုရဲ့အကူသူကအဲ့ဒီနေ့မှာရောက်လာတော့ကျွန်တော်စိတ်ဝိညာဉ်ထဲမှာအရင်နိုးစော်ဘာနူးဆောင်လဲဆိုတော့ဒီပုဂ္ဂိုလ်ကကျွန်တော်ဒီမှာယုံကြည်သူတို့အားလုံးသိပြီးသားပါယေရှုကြောင့်တာတခြင်းအဲ့တခြင်းကိုစပြီးချီးမွမ်းခဲ့တယ်ကိုခုတ်ပြီးကိုချင်မိုးအဲ့ကိုချင်မိုးကိုတွေ့တော့ကျွန်တော်စိတ်ထဲမှာအယံနိုးဆော်တယ်ဟာငါဒီနေ့သူ့ကိုဒီတခြင်းလေးချီးမွမ်းခိုင်းမယ်ဝိညာဉ်တော်ကအဲ့ဒီအရာကိုအယံနိုးဆော်ခြင်းခံရတဲ့အခါမှာတကယ်တော့ပုံမှန်အစီအစဉ်ထဲမှာကျွန်တော်တို့ရေးဆွဲထားတဲ့ပုံမှန်အစီအစဉ်တိုင်းအရာတော့မဟုတ်ဘူး။ဒါပေမဲ့ဝိညာဉ်တော်ကတစုံတစ်ခုကိုလောက်ခိုင်းလာတဲ့အခါမှာအမြဲတမ်းကျွန်တော်လက်မနေပဲလောက်တတ်တော်သူတွေဖြစ်ဖို့ဖျာရှင်ကောင်းကြီးပေးပါစေ။ကျွန်တော်အဲ့ဒီချိန်မှာအာကိုကြီးမိုးရေဒီချင်းလေးအားဖြင့်ကျွန်တော်အသင်းတော်တွေများစွာကျွန်တော်ကောင်းကြီးရခဲ့ကြတယ်။ဒီချင်းကိုတိဆူချီးမွမ်းခဲ့တဲ့သူဘယ်သူမှန်းလဲဆိုတာကျွန်တော်တို့ကောင်းကောင်းမသိခဲ့ရဘူး။ဒါကြောင့်ဒီချင်းလေးနဲ့ချီးမွမ်းပါဦးလို့ကျွန်တော်သူ့ကိုဖိတ်ခေါ်တဲ့အခါမှာအချင်းမစိုးခင်မှာ तू အသက်တည်ခံတယ်။ तू အသက်တည်ခံတယ်။ဘာသက်တည်ခံတယ်လဲဆိုတော့ကျွန်တော်တဲ့တကယ်တော့ तू ကတကယ်ကိုအဆိုးတော်ဖြစ်တယ်။တချင်းတွေဆိုတဲ့နေရာမှာအင်မတန်မှအတန်လဲကောင်းတယ်။ဖြာစုကြည့်စုပေးတဲ့သူဖြစ်တယ်။အချောင်းမျိုးမျိုးချောင်း तू အိမ်ထောင်ကိစ္စတွေနဲ့မိသားစုတွေနဲ့ကိုရီးယားမှာ तू အခြေချပြီးအလုပ်လုပ်တဲ့အခါမှာ तू ဘာပြောလဲဆိုတော့ကျွန်တော်တဲ့ဂီတာတော်အကျင့်တချင်းဆိုတဲ့နေရာမှာအယံကိုဝါသနာပါတဲ့လူကအဲ့ဒီလူကြီးကဂီတာကန်ပြီးတချင်းတော်ဆိုခြင်းစိတ်မရှိတော့တဲ့အခြေအနေထဲမှာသူရောက်သွားတယ်။ဖျားနဲ့အယံဝေးတယ်လို့သူခံစားရတယ်။ပြီးခဲ့တဲ့စနေနေ့ညဝါရှစ်နိုင်မှာကျွန်တော်တို့မလာနိုင်ဘူးဒါပေမဲ့တဲ့ဆရာငယ်လေးရောက်လာတဲ့အချိန်တည်င်းကိုကျွန်တော်ကြားတယ်။ live ကနေကျွန်တော်ကြည့်ပြီးတော့အိမ်ကနေကျွန်တော်ပြန်ပြီးနားထောင်တယ်ပြန်ပြီးခွန်အားယူတဲ့အခါသူ့အထဲမှာတပံပြန်လဲဘုရားသခင်ကသူ့ကိုတုတ်ထိပ်ပြီးတော့ဘုရားကြီးအလုံးလုံးချင်းတွေသူခံစားရလာတဲ့အခါမှာသူဘာပြောလဲဆိုတော့ကျွန်တော်တကယ်တော့ကျွန်တော်လုံးဝတခြင်းဆိုခြင်းစိတ်ဂီတာကန်ခြင်းစိတ်တော့မရှိတော့ဘူးဒါပေမဲ့ဘုရားရဲ့လူဘုရားရဲ့လူစီကနေပါလာတဲ့ဘုရားစကားတွေဆင်လွတ်တဲ့နေရာမှာကိုယ်တိုင်မလာနိုင်ရင်တော့မှ online ကနေလူတွေကအဲ့ဒါကိုနားထောင်ပြီးတော့ तू အရင်ကောင်းကြီးဖြစ်တယ်။ဩဒီလိုဆရာငယ်လေးတို့လိုဒီလိုမျိုးဩများစွာလောကမှာသူ့လိုเนาะဘာမှတော်လို့တက်လို့မဟုတ်ဘူးတို့တော်ဘုရားတခင်ဒီလိုမျိုးညီကိုတွေတော်ဘုရားကအသုံးပြုပြီးတော့သူ့ကိုတော်ကောင်းကြီးပေးနေတယ်။ तू ဒီတက်တဲ့ခံချက်တွေကြားတဲ့အခါမှာတဖန်သူ့ထဲမှာနိုးစော်ခြင်းခံရတယ်ကျွန်တော်လည်းဘုရားအတွက်ကျွန်တော်ပြန်စက္ကတ်တော်မယ်ကျွန်တော်အရင်ယေရှုတော်ချီးမွမ်းတယ်ဘာကြောင့်လဲလို့ပြောရင်ဒီခရီးစဉ်အတွက်အဲ့ဒီသုံးတယောက်တော်သူကဒီလိုမျိုးတက်တည်နဲ့ကောင်းချီးရတာကိုကြားတဲ့အခါမှာကျွန်တော်အတွက်သွားရတာအရန်တန်တော်ပြီအာမင်အဲကြောင့်ဝိညာဉ်တော်ရဲ့နိုးစော်မှုနဲ့ဝိညာဉ်တော်ရဲ့ဥဆောင်ခြင်းတဲ့လမ်းပြခြင်းတဲ့မှာအလုံးလုံးတက်တဲ့သူကအင်မတန်မှပေါ့ပါတယ်အာမင်ကျွန်တော်အသင်းတော်ကိုဒီနေ့ဖခင်ခင်ရဲ့2023ရဲ့ဂတိတော်ဖခင်ရဲ့ဇကားကိုကျွန်တော်အတူတူယုံကြည်ခြင်းနဲ့ကျွန်တော်တို့ဝန်ခံရအောင်အချောင်းအမျိုးမျိုးချောင်းအခြေအနေအမျိုးမျိုးချောင်းကျွန်တော်တို့ဒီမှာအဲစာသားတွေကျွန်တော်တို့ထိုးနိုင်ခြင်းမရှိသေးတော့ညာလဲမချာခင်အချိန်မှာတော့ဖခင်အကောင်းဆုံးပြင်ဆင်ပေးပါလိမ့်မယ်ဟာလေလုယာအားလုံးဒီချိန်မှာတော့အလွတ်ရသွားအောင်ပို့ပြီးအလွတ်ရအောင်အာမင်ဆိုတော့2023ခုနှစ်ရဲ့တဲ့တော့ဘုရားပေးတဲ့ဂတိတော်ဘုရားရဲ့ဖွင့်ပြချက်ကတန်ရှင်းသောဝိညာဉ်တော်ဤအသုံးတော်ခံခြင်းဖြင့်ဘုရားသခင်ဘုန်းတော်ထင်ရှားမဲ့နေ့ဖြစ်တယ်။ဒါကတော့ကျွန်တော်နည်းနည်းလေးအချို့မရသေးတဲ့သူတွေလည်းရအောင်နည်းနည်းတိုင်ပေးတာဖြစ်တယ်။တစ်ခေါက်လောက်သူတွေဆိုကြည့်အောင်တန်ရှင်းသောဝိညာဉ်တော်ဤအသုံးတော်ခံခြင်းဖြင့်ဘုန်းတော်ထင်ရှားမဲ့နေ့ဖြစ်သည်။နောက်တစ်ချိန်တန်ရှင်းသောဝိညာဉ်တော်အားဖြင့်သုံးတော်ခံခြင်းဖြင့်ဘုန်းတော်ထင်ရှားမဲ့နေ့ဖြစ်တယ်နောက်ဆုံးတန်ရှင်းသောဝိညာဉ်တော်ဤအသုံးတော်ခံခြင်းဖြင့်
ဘုံတော်ထင်ရှားမဲ့နေ့ဖြစ်တယ်လက်ကုပ်တီးလက်ချီးမွမ်းရအောင်အာမင်ဟာလေလုယာအဲ့ဒီမှာဒီလိုတသက်ခံချက်တွေလူငယ်တွေများစွာအဲ့ဒီအသင်းတော်ကျွန်တော်ကိုဖိတ်ခေါ်တဲ့အသင်းတော်ရဲ့တမိုင်းမှာတဲ့ဇာတဲ့ပထမဦးဆုံးဧည့်တယ်ဇာကိုခေါ်တာဇာပထမဦးဆုံးပဲပထမဦးဆုံးဖိတ်ခေါ်ခြင်းခံရတဲ့သူအားဖြင့်အသင်းတော်ထဲမှာမင်္ဂလာတွေနေရာယူလာတဲ့အခါမှာအော်ငါတို့ဒီလူကိုငါတို့ဒီပုဂ္ဂိုလ်ကိုခေါ်ရတာငါတို့အသင်းတော်အတွက်အင်မတန်ကောင်းကြီးရှိတယ်ဟာလေလုယာဟိုတည်းကပြီးခဲ့တဲ့ဂျာရင်းညမှာလဲကျွန်တော်ဒီနှုတ်ကပတော်ဝင်ငါရင်းနဲ့တော်လကောင်းကျွန်တော်အင်္ကန်နေ့မှာမှုတော်ဆောင်နေစုံချတဲ့အခါမှာကျွန်တော်အဲ့ဒီမှာဒီခီးစင်နဲ့ပတ်သက်ပြီးတော့ကျွန်တော်တက်တေဒီခံတယ်အသင်းတော်ကိုဘုရားတခင်ကဘလို့ကောင်းကြီးမျိုးပေးတယ်လဲလို့ပြောရင်လို့မှုတော်ဆောင်ညီကောင်မောင်တို့မှာကျွန်တော်တို့စုံတဲ့အချိန်မှာအသင်းတော်ကိုဒီနေ့ဘုရားရဲ့လေထုကဘုရားပေးတဲ့ဗိသိက်ကောင်းကြီးကအရှမ်းတော်ညီကိုတွေရှယ်ကြီးတော်အာမင်အသင်းတော်ကိုရောက်လာတဲ့သူတိုင်းအမှုတော်ဆောင်ဖြစ်ဖြစ်ယုံကြည်သူဖြစ်ဖြစ်အသင်းတော်ကိုရောက်လာတဲ့သူတိုင်းကအသင်းတော်ထဲမှာရှိတဲ့ဘုရားရဲ့ဗိသိက်ကောင်းကြီးမင်္ဂလာသူတို့မှာမရှိသေးတဲ့အရာတွေကိုရရှိပြီးပြန်သွားတဲ့အခွင့်အလာနဲ့အပြန်မတူတဲ့ကောင်းကြီး hallelujah amen amen အဲ့တော့ပြီးတော့နောက်တစ်ခုကကျွန်တော်တို့ယုံကြည်သူတွေတော်လကောင်းအမှုတော်ဆောင်တွေတော်လကောင်းကျွန်တော်တို့ဘယ်မှာပဲရောက်သွားကျွန်တော်ရောက်သွားတဲ့နေရာတိုင်းမှာကောင်းကြီးမင်္ဂလာရှိတယ်အာမင်အသင်းတော်ကိုဖျားပေးတဲ့ဗိသိက်ကောင်းကြီးကရှယ်နော်အာမင်သင်ကဒီနေရာမှာပါဝင်ခြင်းအဖြစ်ကျွန်တော်အထူးပဲယုံကြည်တယ်လူမှန်နေရာမှာသင်ရှိနေတာဖြစ်တယ်အာမင်သင်ဟာဒီနေရာမှာတာမန်ပုံမှန်ပါဝင်ခြင်းတစ်ခုမြလောက်ပဲမဟုတ်ဘဲနဲ့တန်ရှင်းသောဝိညာဉ်တော်ရဲ့ဥဆောင်ခြင်းနဲ့အသင်းတော်ကိုဘိသိက်ကောင်းကြီးပေးတဲ့အဲ့ဒီနေပဲအဲ့ဒီလေထုတဲကနေသင်ကိုယ်တိုင်ကောင်းကြီးရပြီးတော့ပြန်ပြီးမှသင်ကအဲ့ဒီကောင်းကြီးကိုသင်ရောက်တဲ့နေရာတိုင်းမှာရိုက်ခတ်မှုတွေသင်အားဖြင့်ဘုရားခင်ကြီးမားသောအမှုတွေပြုလိမ့်မယ်တသက်တည်းမြင်ရလိမ့်မယ်ဟာလေလုယာအတော့ယုံကြည်ပါညီကောင်မောင်တို့တို့လုံးဝဝန်ခံရဲပါဘုရားစကားပေါ်မှာတန်ရှင်းသောဝိညာဉ်တော်ဤအတုံးတော်ခံခြင်းဖြစ်မှာတော့ချစ်တော်ညီကောင်မောင်တို့ဘုံတော်ထင်ရှားခြင်းကိုမြင်ကိုမြင်ရမှာဖြစ်တယ်သင်နဲ့သင်မိသားစုဟာလေလုယာသင်ရောက်သွားတဲ့နေရာတိုင်းမှာဝိညာဉ်တော်ရဲ့ဗိသိက်ခြင်းဝိညာဉ်တော်ရဲ့အတုံးတော်ခံခြင်းဖြင့်သင်အားဖြင့်လူတွေများစွာပင်လေအသင်းတော်တွေကောင်းချီးရကြလိမ့်မယ်မြတ်မာပီကြီးကောင်းချီးရကြလိမ့်မယ်ဟာလေလုယာအဲကြောင့်လူတချို့ကဒီလိုမျိုးတွေးတယ်အခြေအနေတွေပြန်ကောင်းလာမှအခြေအနေတွေငါကိုအတိုင်းပြန်ရောက်သွားမှကောင်းလာမှငါတို့ကောင်းစားမယ်လို့ဒီလိုတွေးတယ်အဲ့ဒါလုံးဝမှားတယ်ကျွန်တော်ဒီတကောက်ကိုရီးယားမှာရောက်သွားတော့အဲ့ဒီစုတောင်းတောင်လေးကိုကျွန်တော်ရောက်သွားတယ်တကယ်တော့တာမန်စုတောင်းတယ်ဆိုတာတနာရီလောက်ကိုပုံဘယ်လိုပြောမလဲအဲ့ဒီကျွန်တော်ဆရာပေါ့ပြီးဆိုတာလည်း तू ကလည်းတကယ်ကိုလုံးဝအရန် very smart ပေါ့နော်ဆိုတော့စုတောင်းခန်းမဝင်ခင်မှာဆရာလူလေကျွန်တော်အရန်ယုံကြည်စူတောင်းချင်းမှာအရန်အားကြီးတယ်လို့လူလေမျောလင့်ပြီးတော့ဆရာ12နာရီမှာပြန်တွေ့မယ်နော်ဆိုတော့ကျွန်တော်နာယီကိုကြည့်လိုက်တော့တနာယီကြော်ကြော်တော့စူတောင်းရမှာဆိုတော့တော့တနာယီကြော်ကြော်စူတောင်းဖို့ဆိုတော့တာမန်အဖေချမ်းမှာပါစေအဲမိမချမ်းမှာပါစေဒီလောက်ပဲဆိုကုံသွားမှာလေနော်ကဘာပတ်လို့ပြီးသွားပြီတနာယီမပြီးသေးဘူးဆိုတော့နော်ကျွန်တော်လည်းစူတောင်းခန်းနဲ့ဟုတ်ခဲ့ပါဆရာဆိုပြီးတော့စူတောင်းခန်းနဲ့ဝင်သွားတယ်ဝင်သွားတော့အဲ့ဒီဒေါက်တာယုံကြည်ချူတို့ရဲ့ชุดองตองบ่เนาะสรเอาไอ้มาเลทุกตะคู่ก็เนียอยู่ล่ะไอ้เดวินทวนไล่ตาเนี่ยเฉ็ดชินมั้ยชุดองชินเนี่ยมาไอ้เยเลทุกก็บลาวที่อโลลุ้งตะเลลูกเปียวอีแล้วจองอติ้นหนอไดมาพยาไปเดเบ้ตึกเนี่ยกองจีเลทุกชีเดอาเมนနိုင်ငံไดมาพยาก็နိုင်ငံตะคู่เยตะม้ายกูเปียงเลจินอเท้มาဘယ်လိုလူတွေနဲ့ဖခင်ကအလုတ်လုတ်တယ်လို့ပြောရင်ဖခင်စကားပေါ်မှာလုံးဝပြတ်သားစွာယက်တီပြီးတော့အဲ့ဒီအပေါ်မှာရှောက်လန်းခဲ့တဲ့သူတွေဟာ
တိုင်းနိုင်ငံရဲ့သမိုင်းတွေကိုပြောင်းလဲတဲ့လေထုတွေကိုတည်ဆောင်တဲ့သူဖြစ်လာတယ်။သူတို့လောကထဲမှာမရှိတော့ပေမဲ့အဲ့ဒီနေရာကိုဝင်သွားတဲ့အခါမှာစူတောင်းခြင်းတဲမှာအော်ဘုရားသခင်ရဲ့နော်အဲ့ဒီလေထုကြီးကအော်ဘလောက်ကောင်းတယ်လေ။စူတောင်းရင်းနဲ့တချင်းလေးစီးထွက်လာတယ်။ဒါနဲ့အဲ့ဒီမှာဒီဆရာယုံကြည်ချူရဲ့ဒီသူရဲ့ကိုတမိုင်းပြခန်းလို့ပဲပြောရမလားပေါ့နော်အဲ့ဒီအခန်းထဲကိုဝင်ရောက်လေ့လာတဲ့အခါမှာကိုရီးယားနိုင်ငံကလည်းတစ်ချိန်တစ်ခါတော့ငါတို့နိုင်ငံရဲ့အခြေအနေကလုံးဝမကောင်းခဲ့ဘူးအခြေအနေတအားဆိုးခဲ့တယ်ဒေါက်တာယုံကြည်ချူရဲ့ဘုရားကြောင့်ဝတ်ပြုခဲ့တဲ့ပုံစံတွေသူအစဉ်အဆက်ပုံလေးတွေကိုထိုးပြအဲ့မှာပြထားတဲ့အချိန်မှာအော်တကယ်အမေရိကန်တွေရဲ့ဒီတက်မ်တွေပေါ့နော်ဒီသဲရှင်တွေပေါ့အဲ့ဒီသဲရှင်တွေ ਨੇ သူတို့ကပြုတ်ခဲ့ကြမနိုင်ဘူးဆိုတော့တိုင်းနိုင်ငံတစ်ခုရဲ့သမိုင်းကြောင်းကြီးတစ်ခုကိုဘယ်အရာကကျွန်တော်အဲ့မှာဝင်သွားတာ ਨੇ ဘာကိုကျွန်တော်ရလိုက်လဲဆိုတော့မဖြစ်နိုင်ဘူးဆိုတော့အဲ့ဒီတိုင်းနိုင်ငံကြီးတစ်ခုမှာအဲ့ဒီသမိုင်းကိုပြောင်းလဲစေလိုက်တာကဝိညာဉ်အရာဖြစ်တယ်အာမင်နောက်တစ်ခါတည်းဆွမ်းနာပြောသူလိုပေါ့အခြေအနေတွေကောင်းလာမှငါတို့လည်းကောင်းစားမယ်အခြေအနေတွေကောင်းမှငါတို့အသင်းတော်အောင်မြင်မယ်အခြေအနေကောင်းမှငါတို့ကောင်းစားမယ်လို့ဆိုတဲ့အသွေးခေါ်ကလောမှားတယ်အဲ့ဒါမမှန်ဘူးအချင်းနေတွေမကောင်းတော့ညာလေဝိညာဉ်ရေးရာမှာကောင်းစားသောသူတွေအဖြစ်အဲ့ဒီအချင်းနေတွေအထက်မှာတက်တည်များစွာနဲ့ဖခင်အသုံးပြုမဲ့သူတွေဒီမှာစုယုံနေတာဖြစ်တယ်အာမင်ဘာကြောင့်တင်းရဲ့ language ကိုပြောင်းဖို့လိုတယ် praise the lord amen ဘာကိုပြောင်းဖို့လိုလဲ language ပြောင်းဖို့လိုတယ်ကျွန်တော်ဘာသာစကားပြောင်းဖို့လိုတယ်အခါတလေလောကကသင်ပေးတဲ့အတွေ့အကြုံနဲ့ဘာသာစကားပေါ်မှာကျွန်တော်တို့ကအသားချနေတဲ့ခါမှာအဲ့ဒီအရာပေါ်မှာကျွန်တော်အယတာရှိရှိပြောကြဟုတ်တာဗောဒီလိုဖြစ်မှာတော့ဒီလိုကြုံမှာဗောဟုတ်တာဗောဒီအခြေအနေမှာဟုတ်တာဗောချက်တော်ညီကောင်မတို့ဖခင်အသုံးပြုတဲ့ဖခင်ရဲ့ဝိညာဉ်ရေးရာခေါင်းဆောင်တွေစံစာထဲမှာပုံကိုတွေများစွာရှိခဲ့ကြဖခင်စကားတစ်ခုပေါ်မှာဖျားရဲ့စကားတခွန်ရောက်လာတဲ့အခါမှာအဲ့ဒီဖျားစကားဝိညာဉ်အရာပေါ်မှာဖန်းဆုပ်ပြီးရှောက်လန်းခဲ့တဲ့အဲ့ဒီသူရဲ့ကောင်းတွေဟာအခြေအနေတွေကောင်းခြင်းမကောင်းခြင်းပေါ်မှာသူတို့ဘယ်တော့မှအဲ့ဒီဘာသာစကားကိုသူတို့မသုံးခဲ့ကြဘူးသူတို့သုံးတဲ့စကားဟာဖျားသခင်တန်နိုင်တယ်ဖျားသခင်ငါတို့တိုင်းပြည်ကိုကောင်းချီးပေးမယ်ဖျားတဲ့ကငါတို့လူမျိုးတွေကိုဖျားချီးမြောက်မယ်။ hallelujah amen ။ဟိုဘေးနာမိတ်ဆွေကိုပြောလိုက်ရအောင်။ဖျားကိုစိတ်ချပါ။ praise the lord hallelujah amen ။ကျွန်တော်အဲ့ဒီမှာအော်တကယ်တော့တိုင်းနိုင်ငံတစ်ခုလုံးပြောင်းလဲဖို့အတွက်ဘာလို့တလဲလို့ပြောရင်ကျွန်တော်ကောင်းကောင်းကြီးသဘောပေါက်သွားတယ်။ဖျားစကားမဲလို့တယ်။အာမင်။ကျမ်းစာထဲမှာကဗာဥကျမ်း18မှာအပိုက်ငယ်73လောက်ကနေကျွန်တော်ဖတ်ချင်ပါတယ်။တင်ဤမယားစာရာကအကယ်၍ငါသည်ဥပြီးမှတားကိုဘာလိမ့်မီလို့ဟုဆိုလျက်အဘယ်ကြောင့်ရည်တည်းသာရဖျားမတတ်နိုင်သောအမှုတစုံတစ်ခုရှိသလားချင်းချက်သောဖွားချိန်စေသောအခါတင့်စီတို့ငါပြန်လာ၍စာရာသည်အားကိုရလိမ့်မီဟုသာရဖျားသည်အာဗရာဟံအားမိန့်တော်မူ၏ဒီအခြေအနေကကျွန်တော်တို့အားလုံးယဉ်နေပြီးသားအခြေအနေအကြောင်းဖြစ်ပျက်လေတကူပါ69နှစ်လောက်ရှိတဲ့အချိန်မှာတဖန်ဖခင်ကသူ့ကိုစကားလာပြောတယ်။ငါပရိညင်ကမင်းနိုင်တည်တယ်တဲ့။မင်းနိုင်တည်တယ်
ဖျားစကားထက်ရောက်လာတဲ့အချိန်မှာသူတို့ဇနီးမောင်နှံအတွက်အချိန်တွေကလုံးဝလုံးဝကိုမဖြစ်နိုင်တဲ့အချိန်တွေထဲမှာသူတို့ရောက်နေပထမကတော့ဆာရာကကလေးမမွေးနိုင်တော့လို့ဟာဂရကျွန်မနဲ့အိတ်ခိုင်းတယ်ဒီတစ်ခေါက်တော့ကျွန်မတွေရှိခဲ့ရင်တော့မှအာဗြဟံဘာမှမလုပ်နိုင်တော့ဒါကြောင့်ဒီနေ့မှာတချို့တော်သူတွေအတွက်သင်ဟာဖခင်ရဲ့သက်တည်နဲ့ဖခင်ရဲ့တတ်နိုင်ခြင်းကိုသင်နဲ့သင်မိသားစုသင်ဘဝတတ်တာထဲမှာသင်ရရှိခံစားပြီးသားဖြစ်ကောင်းဖြစ်မယ်အဲ့ဒီလူတွေပြင်လဲဒီနေ့နောက်ထပ် next level တစ်ခုမှာကျွန်တော်ဆက်ပြောရအောင်မယ့်ဘာသာစကားတွေရှိသေးတယ်ဆိုတာကိုမမေ့ပါနဲ့အဲ့ဒီသင်အခုမြင်နေရတဲ့သက်တည်လောက်မှာပဲသင်ချေနှက်ပြီးပျော်မွေ့နေဖို့မဟုတ်ဘူးဘုရားကျေးဇူးတော်ကြောင့်ဘုရားမဆခြင်းကြောင့်ကျွန်တော်တွေဘုရားခင်တက်သေးတွေမြင်ခဲ့ကြတယ်အကောင်းကြီးတွေခံစားခဲ့ကြတယ်ဒါပေမဲ့အဲဒီလောက်မှာပဲသင်ဟာချိန်နှံ့ဖို့မဟုတ်ဘူးထပ်ပြီးတော့သင်ပြောရအောင်မဲ့ဘာသာစကားတွေရှိသေးတယ်အာမင်သင်နဲ့ဘုရားခင်များစွာအလုတ်လုတ်ဖို့အတွက်ဘုရားခင်တင့်မှာအချင်းစီရှိသေးတယ်ဆိုတာကိုမမေ့ပါနဲ့အာမင်ငါကတော့ဒီလောက်ပဲတော်ပြီကွာလို့ဘယ်တော့မှကိုယ့်ကိုယ်ကိုမကန့်တတ်ပါနဲ့ဖျားတင်တဲ့အတူကြီးမားတဲ့အမှုတွေများစွာလုပ်အောင်မှာဖြစ်တယ်။ဟာလေလုယာ။တချို့သောသူတွေအတွက်ကြတော့ဆောနာကျွန်တော်ကြီးမားကိုးကွယ်နေရင်လည်းအဲ့ဒီအရာလေးကျွန်တော်စိတ်ဝိညာဉ်ထဲမှာခံစား။နောက်တချို့လူတစားနောက်ထပ်တစ်မျိုးပေါ့နော်။အဲ့ဒီလူတွေကြတော့ဘဝမှာမျောလင့်စရာမိသားစုထဲမှာလားကိုယ့်ရဲ့အိမ်ထောင်ဇနီးမောင်နှံဂျားမှာလားမျောလင့်စရာမျောလင့်ချက်တွေလုံးဝကုန်ဆုံးနေပြီ။ဘယ်မှာသွားမျောလင်းရမှာလဲငါအသက်လည်းချင်းနေပြီအချို့တောင်းသမီးကိစ္စတွေကြောင့်အချို့အိမ်ထောင်ရေးပြဿနာအခြေအနေအမျိုးမျိုးကြောင့်မျောလင်းချက်တွေမျောလင်းစရာလုံးဝမရှိတော့တဲ့အခြေအနေတွေမှာရောက်ကောင်းရောက်လေလိမ့်မယ်ဒါပေမဲ့ဒီနေ့ဖခင်စကားကျွန်တော်နောက်ကယေရှုပြု၍လိုက်ဆိုပေးပါထာဝရဖခင်မတတ်နိုင်သောအမှုဒဇုံတစ်ခုရှိတယ်လို့အဲ့ဒီစကားကအယံအယတာရှိတယ်ပြောရတာဟာလေလုယာအာမင်အာမင်တာဝရဖခင်မတတ်နိုင်တော့အမှုဒစုံတစ်ခုရှိတယ်လို့ကြီးတော့အရာတွေအတွက်စပြီးတော့ကြီးမားတဲ့အမှုတွေအတွက်စပြီးတော့ရင်ခုန်ပါပြင်ဆင်ပါအာမင်ကျွန်တော်တို့ကတစ်ချိန်လုံးကျွန်တော်တွေးကြတယ်မှာငါမထိုက်တန်ဘူးငါမိသားစုငါတို့မိသားစုငါတို့အတိုင်းဝိုင်းဟာမထိုက်တန်ဘူးမထိုက်တန်ဘူးငါတို့လောက်ကောင်းချီးတွေများနေပြီရပြီတော်ပြီတကယ်တော့တော့ချစ်တော်ညီကိုမော်မတော်ကျွန်တော်ကလောဘတွေတက်ဖို့လောဘတွေကြီးဖို့အတွက်ကျွန်တော်ပြောနေခြင်းမဟုတ်ဘူးကျွန်တော်တို့သုံးဆွဲတဲ့ဘာသာစကားကအယံလွဲခဲ့တဲ့အတွက်ကြောင့်တခုခုဆိုကျွန်တော်တို့ကအမြဲတမ်းကျွန်တော်တို့ကကျွန်တော်ရဲ့အတွေးခေါ်ကရှုံးနေမယ်ငါဒီလောက်ပဲငါဘွားကတော့ဒီလောက်ပါပဲဖျားသုံးရင်လဲကျွန်တော်တို့ကဘလို့ပြောတတ်တယ်လေ။အော်ဂျေဆုတော်ပဲငါတို့လေဒီလောက်ဖျားခင်ငါတို့ဘာမှမဟုတ်လားဒီလောက်သုံးခဲ့ပြီ။ဟုတ်တယ်ဖျားဂျေဆုတော်လုံးဝဆက်သုံးအောင်မယ်ဆက်ပြီးဖျားပြုတ်အောင်မယ်အရာတွေအတွက်ကျွန်တော်တို့ယင်မခုံတော့ဘူး။တခါတလေမသိမသားလေးအဲ့ဒီဇုံနယ်မှာကျွန်တော်တို့ကအသားချပြီးတော့ကျွန်တော်ကအဲ့ဒီပုံမှာချိန်နဲ့တက်ကြတယ်တကယ်တော့မိတ်ဆွေနဲ့အတူဖခင်ကချိန်မတဲ့အမှုကိုထပ်လုပ်အောင်ပါအာမင်အာမင်အခေါ့ကိုထောင်းဘူးကဘာပြောတယ်လဲလို့ပြောရင်သူ့ကိုမိတ်ဆွေတယောက်ကကွန်ပျူတာတစ်လုံးဝယ်ဖို့အတွက်ဝယ်ပါမင်းကြိုက်တာဝယ်ပါလို့ပြောတဲ့အချိန်မှာအဲ့ဒီချိန်မှာlatest model တွေထွက်နေပြီ။ဒါနဲ့ तू ကအာနာရာလားဒါမှမဟုတ်ရင် तू မြင်ခဲ့တဲ့ तू ကြိုက်ခဲ့တဲ့ model ကို तू ကမရရအောင်တကယ်တော့ဒီ apple တို့ဘာတို့မှာကျတော့ဟောင်းထားတဲ့ model တွေကအစ်စ်ဆိုတာကတော်တော်လေးရှာတော်တော်ရမ်းကွာသွားတဲ့ဟာတွေကရှာလို့မရတော့အဲ့ဒါကိုမရမကရှာပြီးမှ
လူရှင်ကလည်းအံ့ဩတယ်။ဟာဘာကြောင့်ဒီတယောက်ကအခုအစ်ထွက်နေတာသူဘာကြောင့်မကြိုက်တာလဲပေါ့နော်။ဒါကြောင့်မဝယ်ပေးတာမဟုတ်ဘူးနော်။ဝယ်တဲ့လူကကြိုက်တာဝယ်။ဒါပေမဲ့သူဝယ်လိုက်တာကဟိုးလွန်ခဲ့တဲ့တော်တော်လေး modern အောက်နေတဲ့ဟာတော့ဝယ်လိုက်တယ်။ဝယ်လဲဝယ်ပြီးရောသူဘာပြောလဲသူနောင်တရ။ငယ်လေးရဲ့တဲ့။ငါတော်တော်လေးနောင်တရတယ်။အဲ့ဒါကွန်ပျူတာတွေဘာတွေဝယ်ဘယ်တော့မှအရန်မော်ဒန်အောက်တာမဝင်နဲ့တဲ့။ဘာကြောင့်လဲလို့ပြောရင်အလုံးလုံးတဲ့ခါမှာသူ့ရဲ့တွက်လက်မှုတွေနော်မတူတော့ဘူး။သူများကအောင်မှာဒေါင်းလုဒ်ဆွဲလို့ပြီးရွှတ်ခနဲဆိုပြီးသွားပြီ။ဒါပေမဲ့သူ့ဟာအဝိုင်းလည်နေတော့။အင်ဂျင်ကနော်အရင်တော့ကကျွန်တော်တို့မီးဆက်တွေကျွန်တော်တို့မြင်ဘူးမှာပဲ။မနဲ့ဆိုဆောင်းတင်းဆိုကျွန်တော်တို့ဒီဇယ်တယောက်ကမီးထိုးရတယ်။နော်ကျွန်တော်ငငယ်တုန်းကကျွန်တော်တို့အကိုကြီးကဗီဒီယိုဆိုင်ဖွင့်တော့အဲ့မှာဗီဒီယိုရုံမှာချိန်မစိတ်ခင်မှာမိဆက်ကိုအရင်နှွေးရဆောင်းတင်းဆိုဘူဆိုးတာပေါ့တယောက်ကမိကင်တယ်တယောက်ကဘားကင်တယ်တယောက်ကခေါက်ကင်တယ်အဲ့သုံးယောက်ကညီရတယ်ညီရတယ်တိုင်ပင်ညီမလွတ်ဆိုတဲ့အချိန်မှာဟိုကောင်ကလည်းမိထဲတဲ့ကောင်လည်းကွတ်တီထဲလွတ်ဆိုတဲ့အချိန်မှာမလွတ်လို့တော့ကောင်ဆဲခံရပြီမင်းကွာတော့အသုံးမကျောက်ဘိုးကောင်အတည်လဲရတာလေဆိုတော့အခုခင်မှာကျွန်တော်တို့လေတော့လေးတစ်ချောင်းလာဒါမှမဟုတ် remote လေးတစ်ခုနဲ့အဝေးကနေနိုးလို့ရတဲ့ခေဖြစ်နေပြီ။တင်းရဲ့အဲ့ဒီအရင်တုန်းကနှွေးရတဲ့မီးဆက်အဟောင်းရဲ့အတွေးခေါ်မှာပဲကျွန်တော်တို့ကရပါပြီ။ငါတို့အရင်တုန်းကဆိုပါဒီလောက်တော့မရှိခဲ့ဘူး။ရပြီရပြီ။တကယ်တမ်းတော့ဖခင်ကတင့်ကိုအဲ့ဒီထက်ပိုပြီးခြေဝန်းနဲ့နေဖယ်အထိဖခင်ကခေါ်သွားဖို့အချန်စီရှိတယ်။တုံးရောက်ပေါင်းနိုးရတဲ့မီးဆက်လောက်မှာတင်းအလုံးမရှုံနဲ့တော့။အာမင်။အာမင်။နားလည်နိုင်ဖို့ဘုရားအထူးအလုပ်လုပ်နေပြီအခောက်ဆရာကြီးမြေရတက်တည်ခံတော့ကျွန်တော်အရင်သဘောကျတယ်အဲ့ဒီအဖြစ်ပြက်လေးလဲဆရာလည်းအများအားသူဂျုံတဲ့အချိန်တိုင်းမှာပြောပါတယ်အခောက်မူဆယ်သူတို့သွားတော့အဲ့မှာဆိုင်ရှင်လုပ်ငန်းရှင်တယောက်ကသူတို့သူ့ဆိုင်ကိုခေါ်သွားပြီးတော့ဆရာတကယ်ဘုရားလူတွေရောက်လာတော့ဆရာဒီဆိုင်မှာကျွန်တော်ဆိုင်မှာဆရာခြိုက်တဲ့ပစ္စည်းကိုယူပါဆရာချိုက်တဲ့ PC ယူပါလို့ပြောတဲ့အခါမှာဆရာကလည်းကြည့်တယ်ဗောနော်သူတခုတခုလိုက်ကြည့်တော့ကွန်ပျူတာလေးကိုသူမြင်သွားတယ်မြင်သွားတော့သူယူခြင်းတယ်ဒါပေမဲ့ငါဒါကြီးယူလိုက်ရင်ငါ့ကိုအရင်လောဘကြီးတယ်လို့မြင်ပါမဟုတ်သေးပါဘူးသူပြန်ကြော်သွားတယ်ကြော်ပြီးနောက်ဆုံးတော့ကွန်ပျူတာဘက်တော့သူစိတ်ကတော့ဟိုမှာရောက်နေတယ်စိတ်ကတော့ကွန်ပျူတာစီမှာဒါပေမဲ့ဘာပဲဖြစ်ဖြစ်အခါပဲကွန်ပျူတာယူလာတဲ့ဆိုင်အဆန်အိမ်လောက်ပဲယူလိုက်မယ်အဆန်အိမ်ယူပြီးတော့ဟာဆရာနဲလာ ਈ လာဆရာယူလေးဆရာရပြီတကယ်တော့ပေးတဲ့လူကတကယ်ပေးတာတော့တကယ်ပေးတာဒါပေမဲ့ကျွန်တော်ယူတဲ့အခါမှာဆရာကဟောငါဒါကြီးအရင်ယူလိုက်ရင်ငါ့ကိုခဏနေလောဘကြီးတယ်လို့မြင်သွားမှာအဲ့ဒါနဲ့ဆရာလေးရင်ပေါ်ရောက်တော့နော်တတိရတယ်တဲ့လေးရင်စတတ်တာနဲ့ငါကွာဆိုင်ရှင်တော့ယူပါလို့ပြောတယ်ဟာငါဘာကြောင့်မယူတာလဲတော်တော်လေးသူ့ကိုသူเนาะဆရာသူတက်တည်ခံတဲ့အခါမှာကျွန်တော်လည်းအဲ့ဒီနေရာမှာဆိုကျွန်တော်တော်တော်လေးကျွန်တော်လည်းခံစားရမှာစိတ်ကယူပါဒီတစ်ခါဆရာဒေးဗစ်လာကအင်ဂျီဝယ်ပေးတော့ကျွန်တော်ကဒီအပေါ်အကုတ်အင်ဂျီဒီပုံစံလေးတစ်ထည့်ဝယ်တော့အညိုရောင်လေးဝယ်ဝယ်တော့အဲ့ဒါနဲ့ပတ်စံရှင်းမယ်လို့တော့ဆရာဒေးဗစ်လာအဲ့တော့ဘာလုပ်လဲဆိုနေဦးနေဦးနဲ့ဒီအမဲရောင်လည်းရှိရမယ်ကျွန်တော်ကအညိုရောင်ယူတာအမဲရောင်လည်းရှိရမယ်တဲ့အဲ့ဒါနဲ့ဟာဆရာရပြီအဆက်ကတော့ရပြီပြောတယ်ဒါပေမဲ့တကယ်တော့ရှိရယူချင်တာနော်အဲ့ဒါနဲ့ကိုကဆရာရပြီလို့ပြောတော့ကိုကဟိုချိတ်ထန်းနေပြန်ချိနေအမဲရှိမလားဘောနော်ဆိုတော့အဲ့ဒီမှာဆရာတိဗစ်လာလည်း तू ကလည်းလုံးဝမရဘူးလုံးဝပေးချင်တာဟုတ်ပြီဒါဆိုရင် तू ကိုယ်တိုင်သွားရှာပြီးတော့အမဲတွေးပြီးတွေးပြီးတဲ့အဲ့အဲ့ချိန်မှာကျွန်တော်ကမယူဘူးလို့မပြောဘူးဟာကောင်းတယ်ဆရာအမဲဆိုတော့နေအောင်ဝေးရတာဗောအမဲနဲ့အညုံနဲ့ဝေးရတာဗောနော်ဆိုတော့ဘုနာဆရာလိုဗောနော်လေရင်ပေါ်မှာဟာငါယူလိုက်ရမှာကွာအဲ့နဲ့အဲ့ဒီအတွေ့အကြုံကောင်းတစ်ခုတော့ပြီးသွားပြီဗောနောက်ထပ်အတွေ့အကြုံတစ်ခုရောက်လာတော့ဆရာလုံးဝအဲ့ဒီမှာတော့ sorry ပဲအရင်တွေ့ကြုံရှိပြီးသားဖြစ်တဲ့အတွက်ကြောင့်ဆရာဆံပြီးကသူ့ကိုပြောတယ်ဆရာချင်းမင်းကျွန်တော်နိုင်တလုံးဝယ်ပေးခြင်းနဲ့ဆရာမလေးရှားရောက်ချိန်တဲ့နိုင်ယူပါလို့ပြောတဲ့ခါမှာသူမလေးရှားရောက်တဲ့ခါမှာဟိုအဖွဲ့တွေပြောတယ်ညီကိုရင်းငါ့ကိုနိုင်ဆိုင်ကောင်းကောင်းလိုက်ပို့ပေးပါလမ်းပေးဆိုင်မပို့နဲ့ share လိုက်ပို့ပေးပါ
จงยาตัวบีโลวะไม่เห็นหรอกอะกางซงอยู่มั้ยตีนหาอะกางซงเนี่ยไถ่ตันตัวดูဖြစ်တယ်อาเมนမလို့ခြင်းน่ะမဟုတ်ဘူးတို့တွေကတကယ်အကောင်းပဲကြိုက်တဲ့ဖွဲ့နေလေမဟုတ်ဘူးလားအေးခမ ्या တာသမီးကိုမကောင်းတဲ့အရာခမ ्या ချွေးမလားဘသူမှမချွေးဘူးတင်းရဲ့တာသမီးတွေကလည်းအကောင်းတင်းဟာအကောင်းဆုံးနဲ့ထိုက်တန်တယ်လို့တင်းရဲ့တာသမီးတွေကလည်းတင်းရဲ့မျိုးဆက်ဟာလည်းအကောင်းဆုံးတွေနဲ့ပဲထိုက်တန်တော့မျိုးဆက်တွေဖြစ်ဘုရားရှင်ကောင်းချီးပေးမယ်ဘုရားရှင်ချီးမြှောက်မယ့်အချိန်ကာလဖြစ်တယ်ဟာလေလုယာအာမင်ถ้าจังตื้นเนี่ยอตวยขอไอ้นี่คุณน่ะตรงกะเนาะโหลโหลจินน่ะบ่ไฉ่ดอไฉ่ดาบ่ถ้าบิ่มแห่สู่แห่ไอ้ดิ language โหจรุเปียงย่าร่อมแห่ไอ้ดิบาราสกาจรุเปียงย่าแม่เฉิงหยอกบิหุ๊ดเด้งาหาก้องซงเนี่ยไถ่ตันดอตุผิดเด้งาหาก้องจีเนี่ยไถ่ตันดอตุผิดเด้ฮาเลลูยาอาเมนตื้นกูไดดองมะมะวึมะเย็นเนี่ยวนคันเน่เด้สู่ตื้นตาตะบี้ดิกาตื้นโกจี้บิ่ดอฮาသူတို့နာကတ်ကိုစဉ်းစားချီချစ်တော်ညီကိုမော်ရမတို့ကိုတော်မဖရာသခင်ကိုနော်မနေဟုတ်လားယုံကံပြီးတော့ခက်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 ဟောအဲ့လိုပုံစံနဲ့ကျွန်တော်တို့ကရှာနေတယ်အဲ့ဒါကိုကိုသားသမီးတွေမြင်တဲ့အခါမှာတေးချတယ်ချစ်တော်ညီကိုမော်ရမတို့ကျွန်တော်တို့လူပြိုအရွယ်မှာမြင်ခဲ့တဲ့မူတော်ဆောင်ခြင်းတွေကိုကျွန်တော်ကြည့်တဲ့အခါမှာမူတော်ဆောင်ခြင်းစိတ်မရှိဘူး။ဘာကြောင့်လဲလို့ပြောရင်အမှုတော်ဆောင်တွေကိုကြည့်တဲ့အခါမှာအော်ဒီလိုမျိုးကြီးသူတို့ဖြတ်တန်းယုံခံရပါလားအမှုတော်ဆောင်ဆိုတာအိမ်မတန်းမှညီငွေစရာကောင်းတဲ့လုံးဝကိုဘဝမှာဆုံးရှုံးမှုတကဆုံးရှုံးမှုတဲမှာဒီအလုပ်ဖြစ်တယ်ဆိုတော့အဲ့ဒီလိုမြင်ခဲ့ဘာကြောင့်လဲလို့ပြောရင်အမှုတော်ဆောင်ဆိုတာကဘယ်လိုဘယ်လိုအဲ့ဒီပညာတရားအဲ့ဒီလောအောက်မှာအယံစီကန်ချက်တွေများတဲ့လောအောက်မှာမှုတော်ဆောင်ခဲ့ရတဲ့ခက်တခက်မှာဒါတွေကိုကျွန်တော်ကြည့်တဲ့အခါမှာကျွန်တော်တို့ကိုယ်တိုင်ပြင်လေအမှုတော်ဆောင်ဆောင်နဲ့လုံးဝကြောက်တယ်ကိုယ်နဲ့မဆိုင်ဘူးဒါပေမဲ့ဒီနေ့ခက်ပြောင်းသွားပြီလူတိုင်းကအမှုတော်ဆောင်ခြင်းနဲ့စိတ်တွေဖြစ်လာတယ်ဟာလေလုယာအမှုတော်ဆောင်ခြင်းနဲ့နှလုံးသားတွေဖြစ်လာတယ် praise the lord အာမင်ဘေနာသူလက်ဆွဲပြီးနှုတ်ဆက်ပြီးပြောလိုက်ပါပြုံးပြုံးလေးအမှုတော်ဆောင်နှလုံးသားရှိတဲ့သူနဲ့အတူတူထိုင်ရလို့ဂုဏ်ယူပါတယ်အာမင်အာမင်လူတချို့ကဒါကိုပြောချင်သေးတယ်ဒီခေတ်မှာဆရာတွေပဲများလာတယ်အမှုတော်ဆောင်တွေပဲများလာကျွန်တော်ပြောမယ်ဘာဖြစ်သေးလဲအာမင်အမှုတော်ဆောင်တဲ့လူပိုများတော့ဖရားရဲ့အိဝင်ကလေးတရားပူချတာဗောဟာလေလုယာအာမင်ကျွန်တော်တို့တွေးခေါ်တဲ့ပုံစံကလုံးဝကျွန်တော်တို့ကအဲ့ဒီဘာသာစကားမပြောင်းသေးသေးတော့လေချစ်တော်ညီကိုမတော်မတို့ဆုံးရှုံးမှုတွေအများများတယ်နော်ဖရားသခင်မတတ်နိုင်တော့အမှုတစ်စုံတစ်ခုရှိသလားအခြေအနေတိုင်းပြဿနာတိုင်းမှာသင်ရွေးချယ်ပြီးပြောရမယ့်ဘာသာစကားဖရားသခင်မတတ်နိုင်တော့အမှုတဆုံတခုရှိသလားအဲ့ဒါကိုသင်တဲမှာရသွားပြီဆိုရင်သင်မြင်တဲ့အမြင်တွေသင်ခြုံတွေ့တဲ့ပြဿနာတိုင်းကသင်ဟာလေခြုံပြီးတော့လေအသာလေးသင်ဒိုးသွားယူမယ်အာမင်ဟာလေလုယာလေခြုံကြည့်ပါအာမင်လေချွန်းနေစရာမောလာမောလာအော်ရလားအော်ရလားကြော်ပြောမယ်နော်ဘုရားသခင်ရဲ့တတ်နိုင်ခြင်းကိုမြင်သွားရင်ခမား language တွေခမားတွေးတဲ့အတွေးခေါ်တွေပြောင်းသွားရင်ခမားရဲ့အနာဂတ်က wow wow အာမင်ဒါကြောင့်မိတ်ဆွေဘယ်သူတစ်စုံတစ်ယောက်ကိုမှအထင်မသေးနဲ့ဒီကောင်ကတော့ဒီလိုပါကွာလို့ဘယ်တော့မှလူတယောက်ယောက်ရဲ့ဘဝကိုဘယ်တော့မှ adjust မလုပ်နဲ့ဖျားတတ်နိုင်ခြင်းကိုတူတဲမှာတကယ်ရသွားရင်အဲ့ဒီလူအဖျင်အဲ့ဒီနိုင်ငံကောင်းကြီးဖြစ်လာမှာ
အာမင်အဲ့ဒီတဲမှာသင်လဲပါတယ်ဆိုတာမမေ့နဲ့ဟာလေလုယာအာမင်အာမင်လူတွေကငါတို့ကိုဘလောက်ပဲသင်ကိုဘလောက်ပဲစကားကြီးစကားကြီးတွေရှောက်ပြောမနေပါနဲ့လောကပြောတဲ့စကားရှိရလေကိုနဲ့တန်ရာတန်ရာကိုပဲမှန်းပါပြောတယ်မဟုတ်လားဖခင်ကသင်နဲ့တန်လို့မတန်လို့တင့်ကိုကောင်းကြည့်ပေးတာမဟုတ်ဘူးပေးခြင်းလို့ကိုပေးတာချစ်လို့ကိုပေးတာဟာလေလုယာအာမင်ကျွန်တော်တို့ကကိုယ်ကလေးတွေကိုတော့မှခဏလေးအင်ဂျီလေးဝယ်ပေးနော်ဟာဒီကောင်မတန်သေးဘူးဒီချိန်မှာဝယ်ပေးရကောင်မတန်သေးဘူးအရွယ်မရောက်သေးဘူးမတန်သေးဘူးကျွန်တော်ကလူကအဲ့ဒီ mindset အဲ့ဒီ language ကိုအမြဲတမ်းသုံးနေကြဖြစ်တဲ့အတွက်ကြောင့်မတန်သေးဘူးမတန်သေးဘူးဒီကောင်နဲ့ဒီရွယ်နဲ့မထိုက်တန်သေးဘူးဒီလောက်စည်းကြည့်တာမဝယ်ပေးနဲ့ဘာလို့မှလဲအလကဆုံးရှုံးတယ်ဘာလို့မှလဲဒါကြီးဝယ်ပေးပြီးမှမင်းတို့မိပါတယ်အုံနောက်မရှိဘူးလားချစ်တော်ညီကိုမောင်တော်တို့တကယ်တော့အဲ့ဒါကဟုတ်မလို့လို့နဲ့ကိုနဲ့တန်ရာတန်ရာကိုပဲမှန်းပါတခါတော့ကအကြောင်းတစ်ကြောင်းမှအရန်ချောတဲ့ခွင်းခွင်းလို့ပြောရမှာပေါ့နော်အဲ့ဒီမျိုးသမီးတယောက်ကိုတဲ့ကြောင်းခန်းတစ်ခန်းလုံးကဘယ်သူမှမလိုက်ရဲကြဘူးဘာကြောင့်လဲသူကအင်မတန်ချောတဲ့အခါမှာဘတူးမှမကဲ့ရဲကြချောလုံးလို့ပေါ့နော်ဥမာဇီယာဘရန်ဆိုင်ကဟိုတနေ့မနေ့ကလာပုံတပုံတင်လာတယ်ကျွန်တော်တို့ကကြောင်သွားတယ်မိုးတို့ငယ်တို့အမေနော်နာမည်တွေဥမာလုံးဝရေးထားတော့ဘယ်ကလူငယ်တွေပြောနေရလဲပေါ့နော်ငယ်တို့တွေရောပါလာတော့ဘယ်ဟုတ်မလဲလက်ဆက်တတ်တော့မငယ်တို့နော်ဒီမှာအကြီးတို့ဇာယောမျိုးသမီးတို့ကိုဥမာတစ်ဖက်မှာ၃ယောက်ဆွဲတာဒီဘက်မှာ၃ယောက်ဆွဲတာမတည်ရင်လုံးဝတော့အဆွဲခံနေရတယ်ဗောနော်တို့အဲ့ဒီ site အဲ့ဒီနေရာကနေတော့တည်ထားတာเนาะလုံးဝတွေးခေါ်လုံးဝရောက်တယ်เนาะကြီးချိနေဘာမှမသိတယ်လို့ ਨੇ တော့မလုံးနဲ့တော့ရှုပ်လို့မရဘူးတော့လူတိုင်းကတော့လှုပ်လို့မရဘူးသူ့အဲထဲမှာသူတစ်ခုခုပွင့်သွားရင်ရသွားရင်ပြီးပြီအဲ့ဒီเจ้าမှာအဲ့ဒီမျိုးသမီးကိုဘယ်သူမှမလိုက်ရဲကြောင်းငါပြောလိုက်ရင်မချစ်ဘူးလို့ပြန်ပြောခံရရင်ငါရှက်နာခြင်းပါကိုနဲ့မထိုက်တန်ဘူးလို့ပဲခံစားရတယ်ဒါနဲ့ဒီလိုနဲ့ចောင်းနေပြီးသွားတော့သူငယ်ချင်းတွေနောက်ဆုံးပြန်သူတို့ส่งကြတဲ့ခါမှာအဲ့မှာအဲ့အမျိုးသမီးကလည်းသူ့အိမ်ထောင်နဲ့သူပြန်တွေ့ကြတဲ့ခါမှာသူနဲ့အိမ်ထောင်ပြုတ်သွားတဲ့ယောက်ျားကရက်ကပူတယ်အသာမဲတယ်သွားနည်းနည်းခေါ်သေးတယ်တန်ရာတန်ရာပဲမှန်းပါလို့ចောင်းတစ်ចောင်းလုံးကဒီလိုအတွေးခေါ်နဲ့ဒီလိုပဲလဲပတ်နေတဲ့အထဲမှာအဲ့ဒီမိန်းကလေးကိုဘယ်သူမှမရလိုက်ဘူးနောက်ဆုံးမှာကိုနဲ့မတန်ပေမဲ့ငါသူ့ကိုချစ်တယ်မင်းကိုငါချစ်တယ်လို့ပြောရတဲ့လူဟာရသွားတာနော်အာမင်နဲ့ရေးလဲရေးလဲရောက်နေတယ်နော်အေးအဲ့လိုယူတတ်ရမယ်နော်ယူတတ်ရမယ်ဆိုတော့ကျွန်တော်တို့ကအမြဲတမ်းကျွန်တော်တို့ကဖျားနဲ့ဝิญญေရနဲ့ပတ်သက်လာရင်တစုံတစ်ခုဆိုရင်ကျွန်တော်တို့ကဟာဒီလောက်အမောင်းကတော့များတယ်ငါနဲ့မထိုက်တန်ဘူးဒီလောက်ကတော့ကြီးလွန်းပါတယ်ကွာနည်းနည်းလေးဟိုတယ်လိုလိုတန့်ပြန့်တဲ့နေရာရောက်သွားရင်တော့လူကသိရမလားကိုနဲ့မထိုက်တန်တဲ့နေရာတစ်ခုလို့မြန်မြန်ထွက်မြန်မြန်သွားရအောင်တော်တော်မြန်မြန်ပြန်ရအောင်နော်အဲ့ဒီမှာကြာကြာထိုင်ဖို့တော့မှငါနဲ့ဒါငါတို့နေရမယ့်နေရာမဟုတ်ဘူးငါတို့နဲ့မဆိုင်ဘူးမြန်မြန်ပြန်ရအောင်မြန်မြန်ပြန်ရအောင်မိဘတွေကလည်းအဲ့ဒီလိုတားသမီးတွေကိုမထိုက်တန်ခြင်းဘာသာစကားကိုသင်ပေးတယ်မစုံလင်ခြင်းဘာသာစကားကိုကျွန်တော်ကသင်ပေးတယ်မပြည့်စုံခြင်းဘာသာစကားကိုသင်ပေးတယ်ချက်တော်ညီကိုမောင်မတို့ဒီနေ့ကနေစာပေကျော် language ပြောင်းရဖခင်ကတင့်ကိုခေါ်တာကတင့်ရဲ့ထိုက်တန်ခြင်းတင့်ရဲ့တင့်အခြေအနေကိုကောင်းခြင်းမကောင်းခြင်းကိုကြည့်ပြီးတင့်ကိုရွေးတာမဟုတ်ဘူးသူကတင့်ကိုချက်လွန်းလို့ hallelujah ပေးခြင်းလွန်းလို့ hallelujah ကျောင်းတော်လိုက်ဆိုရအောင်ပေးခြင်းလုံးလို့ငါ့ကိုကောင်းချီးပေးတာဟာလေလုယာအာမင် praise the lord ဖယားတင့်ကိုကောင်းချီးပေးလိုက်ရင်ဘသူမှတင့်ကိုလေမနာလို့ပြီးဒီကောင်းกว่าလို့မထိုက်တန်ဘူးกว่าလို့အန်စိတ်ပြီးတော့လေအဲ့ဒီလောက်ထိတင့်ကိုဖယားခင်ကောင်းချီးပေးချင်တာအာမင်တင်နဲ့ထိုက်တန်တလောက်ပဲတင်သွားနေတဲ့အဲ့ဒီဘာသာစကားအဲ့ဒီ language တွေအလုံးပြောင်းပြီးတော့ဒီနေ့ကစပြီးတော့ဟုတ်တယ်ဘလောက်ကြီးမားလားငါအခြေအနေနဲ့ငါမထိုက်တန်ပေမဲ့ငါရဲ့ဖခင်ငါ့ကိုချစ်တဲ့ဖခင်က
ငါကိုအဲ့ဒီထိုက်တန်ခြင်းကိုငါအတွက်ဘုရားခင်ငါကိုပေးထားပြီဒါ။အာမင်။ဟာလေလုယာ။အဆုံးတစ်ခါတလေကြရင်ကျွန်တော်တို့မှာကျွန်တော်စတင်ပြီးဖောက်ထွက်ရမယ်။ခြေလန်းလန်းရမယ်အချိန်လေးရှိတယ်။ချစ်တော်ညီကိုမောင်မတော်။စတင်ပြီးတော့တင်ကိုယ်တိုင်ခြေလန်းလန်းရမယ်အချိန်ရှိတယ်။တင်ကိုယ်တိုင်စတင်ခြေလန်းမလန်းသေးဘူးဆိုရင်တင်းရဲ့ပတ်ဝန်းကျင်မှာတင်းရဲ့ခြေလန်းတလန်းဟာတင်းပတ်ဝန်းကျင်အတွက်အများကြီးကောင်းကြီးမင်္ဂလာရိုက်ခတ်မှုရှိစေနိုင်တယ်ဆိုတာကိုအထူးမမေ့ပါနဲ့အာမင်အဲ့တော့ဒီနေ့မှာအရင်ဦးဆုံးဦးစွာကျွန်တော်တို့ပတ်ဝန်းကျင်မှာကျွန်တော်စတင်တုံ့ပြန်ပြီးကျွန်တော်ပြောထွက်ရမယ့် language စကားဟာလူတွေကပုံမှန်အချိန်နေကောင်းလာမှငါတို့စီးပွားတွေကောင်းလာမယ်မဟုတ်ဘူးဖျားစကားရှိရင်ငါတို့စီးပွားရေးကောင်းကိုကောင်းမယ်ကျွန်တော်တို့ကအဲ့ဒီလောကကပြောတဲ့ language နောက်ကိုကျွန်တော်တို့ကနားထောင်ပြီးလိုက်သွားဖို့မဟုတ်ပဲကျွန်တော်တို့ပြောရမယ့်စကားကိုဖျားကျွန်တော်တို့ပေးပြီးသားကျွန်တော်ဒီနေရာမှာဒီအဖြစ်ပြက်လေးကိုကျွန်တော်မြင်ကြည့်တဲ့အခါမှာဒီအခြေအနေကိုကျွန်တော်ကြည့်တဲ့အခါမှာဖျားစကားနဲ့အတူစာရာရဲ့ဝမ်းပိုက်ထဲမှာအိုက်ဇက်ကိုဘုရားတခါတည်းထည့်ပေးလိုက်တယ်။အာမင်။ဘုရားစကားနဲ့အတူအိုက်ဇက်ကိုဘုရားတခါတည်းထည့်ပေးလိုက်တယ်။နားလည်နိုင်မှုဘုရားကောင်းကြီးပေးပါစေ။သင်ဟာအချီနေတွေရဲ့အောက်မှာအချီနေတွေရဲ့အောက်မှာသုံးနေကြကြားနေကြစကားကိုသင်သုံးဆွဲပြီးအသက်ရှင်ဖို့မဟုတ်ပဲ။ဖျားသခင်မတက်နိုင်တော့အမှုတစုံတစ်ခုရှိတယ်လို့ဆိုရဲအဲ့ဒီဖျားသခင်တင့်ကိုထဲ့ပေးတဲ့အဲ့ဒီဘာသာစကားကိုအမြဲတမ်းလက်ဦးလူများထက်အမြဲတမ်းလက်ဦးပြီးပြောတဲ့သူဖြစ်ဖို့ဖျားခင်ကောင်းချီးပေးပါစေ။အာမင်။တင့်အားဖြင့်တင့်ပဝန်းခြင်းမှာတင့်ရှိနေခြင်းအားဖြင့်တင့်ပဝန်းခြင်းကောင်းချီးရမယ်။ Praise the Lord. ဒီတင်ဒီယာမှာထိုင်နေခြင်းအားဖြင့်ဒီနေရာမှာရှိနေခြင်းအားဖြင့်အသင်းတော်ကောင်းချီးရမယ်ဒီလိုယုံကြည်ပါအာမင်ငါတို့ဇနီးမောင်နှံအသင်းတော်ထဲမှာရှိနေခြင်းအားဖြင့်ကောင်းချီးရှိမယ်ဟာလေလုယာအာမင်အဲ့တော့ပုံမှန်ပေးကမ်းပါဝင်နိုင်တဲ့သူတွေလည်းဒီနေ့မှာကျွန်တော်စိန်ခေါ်ခြင်းတယ်ပုံမှန်ငါတို့ပါဝင်နေတာခြေဆုတော်ပဲဒါလို့အရင်တုန်းကဆိုဒါလို့မပါဝင်နိုင်ခဲ့ဘူးအဲ့ဒီပုံမှန်ပါဝင်နိုင်တဲ့အခြေအနေတခုရောက်သွားတဲ့အခါမှာအဲ့ဒီနေရာမှာပဲလူတချို့ကအဲ့ဒီနေရာမှာပဲသင်ဟာတက်တောင့်တက်တာရှိပြီးရပ်နေမှုမဟုတ်ဒီထက်ပိုပြီးတော့ဖခင်ကသင်ကိုထတ်ဆွဲခေါ်သွားအောင်မယ်အာမင်တချို့ကြတော့လေခုနပြောတယ်ကိုဘဝမှာအိမ်ထောင်မှာမိသားစုမှာမျော်လင့်စရာမျော်လင့်ချက်မထိုက်တန်ဘူးလို့ခံစားတဲ့အခြေအနေတွေရှိကောင်းရှိမယ်ဒီနေ့ကနေစပြီးတော့ကျွန်တော်တို့ရဲ့အဲ့ဒီအတွေးခေါ်အဲ့ဒီဘာသာစကားကျွန်တော်တို့ပြောင်းရအောင်ကိုဘေးနာမိတ်ဆွေကိုပြောရအောင်ငါတို့ဘာသာစကားပြောင်းဖို့လိုပြီအာမင်ကျွန်တော်ပြောမယ်နော်အဲ့ဒီဘာသာစကားပြောင်းပေးဖို့ရောက်လာတဲ့အခါမှာရည်တယ်နော်စာရာရည်တယ်ငါတို့လည်းရည်မာလေကိုနဲ့ကိုချင်းနဲ့မဖြစ်နိုင်တဲ့အရာတခုလာပြောရင်စိတ်ထဲမှာရည်မိမှာပဲဒီအငယ်လေးဘာတွေလျှောက်ပြောနေရလဲငါချင်းနေသူမှမသိတာငါခံစားနေရသူမှမသိတာငါဖိုက်နာတာငါပဲသိတယ်လေသူကဘယ်သိမလဲစင်ပေါ်ကနေသူကပြောနေတာသူကတော့အစဉ်ပြေမှာပေါ့သူကတော့ဟုတ်ပါဟုတ်မှာပေါ့သူကပြောနိုင်မှာပေါ့ငါတို့ဘလောက်ထိဖြစ်နေဆိုတာသူမှမသိတာငါချင်းနေသူမှမသိတာငါရဲ့အသက်ပညာဘလောက်ပဲရှိတယ်ဆိုတာ तू မသိဘူးအဲတော့ကျွန်တော်စပြီးတော့ဆရာချင်းမင်းကကျွန်တော်တခြင်းဥဆောင်ဖို့ခေါ်တဲ့ကံမှာ तू ကတော့ကျွန်တော်ဘာကြည့်ပြီးတော့အရင်ဘလို့ပြောမလဲဘယ်အရာကိုကြည့်ပြီးမှဟိုခေါ်ခြင်းစိတ်ရှိသွားတယ်လဲတော့ကျွန်တော်အဲတော့ကမစင်းစားတက်ခင်ပါဘို့ဟာဒီဆရာငါ့ကိုလာခေါ်နေတယ်ဒီကြောငါတချင်းသုံးပုတ်တော့လို့မရဘူးနော်မားမယ်နော်ကိုအကြောင်းကိုပဲသိတာလေဒါပေမဲ့ तू ကဘာကိုမြင်ပြီးတော့ဒီလူမှဖခင်ရဲ့အကြံစီဖခင်ရဲ့ခေါ်ခြင်းရှိတယ်ဆိုတဲ့အမြင်နဲ့ကျွန်တော်ကိုမြင်ပြီးတော့ဆွဲခေါ်တယ်
ဲ့မဲ့ကျွန်တော်တိတာကရည်တယ်လေစားရလို့ပဲဆရာကြီးမင်းငါ့ကိုခေါ်နေရှက်ခွဲတော့မှာငါဘာမှမရတဲ့ကောင်တခြင်းတော်သုံးပုတ်တော်ငါမှမရတာငါ့ကိုလာခေါ်နေတယ်ရှက်ခွဲမှာနော်ဒီတခြင်းသုံးပုတ်နဲ့ပဲလဲနေတာလေငါကိုသူရွေးနှုတ်ခဲ့တယ်နော်အဲ့ဒါနဲ့အဲအလဲအောင်မြင်ခြင်းဤတို့ရပြီအောင်မြင်ခြင်းဤတို့ရပြီဆိုတော့အဲ့ဒီတခြင်းရဲ့ဒီဆိုဟာလေလုယာအဲ့သုံးဖို့လောက်ပဲပတ်လေရိုက်နေတာတင်တန်းရက်40ပြီးသွားတယ်အမေတော့ကျင်းတော့ဖယားလူတွေရဖယားစကားရတဲ့လူတွေရဲ့အမြင်ကမတူတော့သူတို့ပြောတဲ့ language တွေမတူတော့လူတွေပြောတဲ့ပုံစံအတိုင်းမှာသူတို့မပြောတော့ဖယားစကားရောက်လာတဲ့အခါမှာစာရာကမတိမတာလေးရီမိတယ်ကျွန်တော်လည်းတခါကျရင်ရှိတယ်လေတယောက်ယောက်ကလေကြီးမိုးကြီးပြောတဲ့ခါမှာဘေးနားကနေဘာမှမပြောလက်ပိုက်ပြီးရီတယ်ဒီကောင်ဘာမှမပြောအဲ့ဒီဘာမှမပြောပဲရီတဲ့ဟာတကယ်ကြောက်စရာကောင်းတာအဲ့ဒါတကယ်လူကိုလုံးဝဒီကောင်ကဒီကောင်ဘယ်နဲ့ဒီကောင်ခံရမလဲတွေ့ကြသေးတာဘို့ဆိုတာမျိုးပေါ့ဟိုမှာချစ်ချစ်ကြည့်လေတတိခံပြီ तू ကဖျားစကားရပြီးတော့တတိခံကြည့်လေပြောနေတဲ့အချိန်မှာယူသားမလုံးတဲ့နေခင်ကြတယ်မကြွေမရွန်တော်နေတဲ့နေရဂရေဘိုင်ကလောက်ဒီနာရသင်ကေတော့ဒီနာစီနာကွန်းကောင်းကြီးပေးနေတာစိတ်ထဲကနေတဲ့မလားကဲကတော့နာကင်းမနီရောမနီတော့ငါသိမှုအဲ့ဒီပြုံးတဲ့အပြုံးကအဲ့ဒါဂျေစုတော်အပြုံးမဟုတ်ဘူးအဲ့ဒီပြုံးတဲ့အပြုံးကပြုံးနေပြီမဲ့အထဲကနေဒီကောင်ကိုရည်နေတာဒီကောင်ရှောက်ရှောက်ပြောနေစကကြီးစကဲကြီးလေးရှောက်ပြောနေတာအာဗရန်ရဲ့ဇနီးကလည်းရည်မိတယ်ဘာကြောင့်လဲသူ့အမျိုးသားလည်းအိုပြီသူ့ရဲ့ဝန်းကလည်းတည်ပြီထပ်အိတ်ခိုင်းစရာဂျွန်မလည်းဂျွန်မရှိခဲ့ရင်တော့သူ့အမျိုးသားဘာမှမလုပ်နိုင်တော့ဘူးအဖိုးကြီးဖြစ်သွားပြီအိုသွားပြီနော်ယောမထဲမှာဆိုဘယ်လောက်ပြောလဲကိုတေချောင်းကို၎င်းကိုမိမစာရာဤဝန်တေချောင်းကို၎င်းမအောင်မင်းတနည်းပြပြောမစို့တေကောင်ဒီအသေးကောင်ဒီဖြစ်သွားပြီဘာမှသုံးလို့မရတော့တဲ့အဖိုးကြီးဖွားကြီးတွေဖြစ်သွားပြီဒါပေမဲ့အဲ့ဒီအချိန်မှာဖယားစကားကဖယားသခင်မတတ်နိုင်သောအမှုတစုံတစ်ခုရှိသလားယေရှုပြည့်အားလို့မတည့်အောင်ကြင်ရှိတဲ့အချိန်တွေကျွန်တော်ဆရာကနေဆက်ပြီးတော့ဝင်ကျင်တော်လမ်း